လုံးမဲမင်္ဂလာပါအခုပြပေးမှာက ready to wear ကိုပြပေးပါမယ်เนาะဒါဆိုရင်မလို့ကအပေါ်ပိုင်းကိုသွားပြီးမယ်เนาะအဲ့ဒါဆက်ဆွဲမယ်ဆိုရင်နောက်ချမ်းလေးဆက်ဆွဲပေးပါမယ်အဲ့တော့ကိုရှူသွားမယ်ဆိုရင်ကိုရှူကိုဘလောက်သွားမလဲဆိုတော့20နဲ့လီလမအစာတင်ပေးထားမယ်ပြီးရင်ဘောက်သွားမလဲဆိုတော့ပခုံးရင်က9လမအောက်ကို3.6လက်ပြမဒီအပေါ်3လမအောက်ကို1.4အထဲကို2.4 3လမနဲ့6စိမ့်နဲ့ကိုစပ်ပေးမယ်ကုမခါကိုတဝဝမယ်ရှင်ကိုအဆက်ချမယ်မြင်မတတဲထောက်ပေးမယ်ပခုံး6စိမ့်ကနေမှအချာမြင်ဆွဲပေးမယ်ချိုင်းကို3မို့ပုံအဆုံးမှကနေမှရှင်မြင်ဆွဲမယ်ဒုတိယမှကနေနောက်ရင်ကျင်းမြင်ဆွဲမယ်ပခုံး6စိမ့်ကနေမြင်မတတဲထောက်နောက်ရင်ကျင်းကို9လမရှင်ကို10လမချိုင်းကို10လမနောက်ရင်ကျင်းနဲ့ရှင်မြင်နဲ့ကိုပေးကွင်းနဲ့ဆက်အောက်ပိုင်းနေရာနေပြီးတော့မှမလိုကတင့်အဖြူကိုသွားပေးမယ်ဟုတ်ပြီနော်အဲ့တင့်ဖြူသွားပြီးရင်းနဲ့တင့်နဲ့ကိုလာဆက်ပေးထားမယ်တင့်ဖြူစနစ်သွားမယ်အပေါ်ကိုဝိုက်စာနေနဲ့တလမတက်ပေးမယ်အဲ့တလမတက်တဲ့ဝိုက်စာကိုမလိုကဖြတ်ချမယ်ဟုတ်ပြီနော်အဲ့တော့ဖြတ်ချမယ်ဖြတ်ချပြီးပြီဆိုရင်မလိုကဒီမှာအရှိကိုလိုချင်တာဖြတ်ချမယ်အဲ့ရအရှိဒီဘယ်လောက်ဖြတ်လိုက်လဲဆိုတော့လေးလမပြားဖြတ်ပေးလိုက်ပြီဟုတ်ပြီနော်လေးလမပြားဖြတ်ပြီးပြီဆိုရင်မလိုကအရှိကိုတွန့်စာပို့မယ်ဘယ်လောက်ပို့ပေးမလဲအဲ့ဒါဒီအဲ့ဒါဒီဘလောက်ပူလိုက်မလဲဆိုတော့6လမပူပေးလိုက်မှာဟုတ်ပြီနော်6လမပူလိုက်မယ်6လမပူလိုက်ပြီဆိုတော့ကဒီတိုင်းထွက်သွားမယ်ဒါစတာက B1 ဒါကကျတော့အောက်ပိုင်းကကျတော့ B2 လည်းဟုတ်တယ်အပြောအရှိချမ်း F2 လည်းဟုတ်တယ်နော်အဲ့တော့အဲ့ဒါကိုညှက်ချမယ်အဲ့တော့ဒီအောက်ပိုင်းတော့အမှန်တော့နှစ်ခါဖိရဲဆိုတဲ့ပုံပဲနော်ပက်တန်ကိုဒီတစ်ခုထဲနဲ့ပဲရှိချမ်းနောက်ချမ်းပါလို့ရတယ်ဘာလို့လဲဆိုတော့ဒီဆက်ပြီးအနောက်ကိုရှိရပါမှာမလို့ဟုတ်နော်အဲ့တော့ B2 F2 ကဟုတ်တယ်ဒီအပေါ်ပိုင်းမှာတော့ရှည်ချမ်းနဲ့ပြောင်းပေးထားမယ်အဲ့တော့အဲ့ရှည်ချမ်းနဲ့ပြောင်းမယ်ဆိုရင်အမလိုကဘာလို့လဲဆိုတော့နှစ်ရွက်ပေါင်းတစ်ခါလေးညှက်လိုက်မယ်နောက်တစ်ခါလေးပြီးပါအောင်လို့နှစ်ခါညှက်ဆရာမလို့အောင်ပေါ့အဲ့တော့ဒီမှာနှစ်ရွက်ပေါင်းပြီးညှက်ချလိုက်မယ်အာပြင်းပြီးဆိုရင်ဒီမှာနောက်ချမ်းပြီးပြီအပြင်မှာလောက်ဖလာမယ်ဆိုတော့ရှင်မြင်လာမယ်ရှင်ကျင်မြင်လာမယ်ပခုံးကနေပြီးတော့မှလေးစိတ်စင်မယ်ရှင်ကျဲကိုလေးစိတ်ဝင်မယ်ပြီးရင်ရှင်ကျန်ချိုင်းကိုဝိုက်ပေးမယ်ပြီးမှာလောက်လက်ပင်ပေါက်ကို6လမဆောင်ပေးမယ်6လမဆောင်တဲ့နေရာဒီမှာအထည်ကို2ခုဝင်ပြီးတော့နှာဆက်ပေးထားမယ်ဟုတ်ပြီနော်အပြင်ပြီးဆိုရင်မှာလောက်ရှင်မြင်အရှင်မြင်နေမှာပြပြလေးဒီပေါ်ကိုဝိုက်ပေးမယ်ဒါဒီအရှိကိုတွန့်စာနေလဲဆိုရင်3လမလောက်ပို့ပြီးတော့ထားပေးမယ်အဲ့ဆိုတွန့်စာပါလာနေမယ်နော်အဲ့တော့ရင်ဆက်တွန့်ပုံကပေါ့ရင်ပေါ်တွန့်ပုံအဲ့ပုံစံမျိုးနဲ့ပါထားမှာညနာဆိုရင်ဒီမှာရှေ့ကျန်ရပါမယ်နော်ဒီအဆင်မှာလို့ခုဆက်ပြားနေအင်းပုံကဒီပုံစံလေးပါ